နိုင်ငံအနှံ့ပြည်သူတွေရဲ့ခုခံမှုတွေအရှိန်မြင့်နေချိန်မှာကိုကိုကိုယာဒုတက်တန်းတိုးထားတဲ့စစ်ကောင်းဆောင်ကစစ်မှုမထမ်းမနေရစနစ်အသက်သွင်းမယ်လို့ပြောဆိုခဲ့တာဟာစစ်တပ်ရဲ့အင်အားနည်းနေတာကိုဝန်ခံတာဖြစ်တယ်လို့မျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ဝင်ကြီးဦးရီမွန်ကဝေဖန်ပြောဆိုခဲ့ပါတယ်။2020ရွေးကောက်ပွဲမှာမဲစင်မှားတယ်လို့အကြောင်းပြပြီးအာဏာသိမ်းခဲ့တဲ့စစ်ကောင်စီရဲ့တနစ်ပြည့်အစည်းအဝေးကိုနေပြည်တော်မှာဖေဖော်ဝါရီလ2ရက်နေ့ကပြုလုပ်ခဲ့ပြီးဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကအခုလိုပြောဆိုခဲ့တာပါ။ကာကွယ်ဆောင်ပကံပေါ်ကျွန်တော်ခံသွားမှာပေါ့။ဒီမှာဖင်ဖို့ကောင်းဖို့လာတော့သွားမှာပေါ့။ရွှေတော်လူတွေကျွန်တော်တွေဆော်ခန်းခံရလိမ့်မယ်။ချမ်းစီတွေလုံမှာမဟုတ်ဘူး။အနာဒိစကောင်းဆောင်ရဲ့အစီအစဉ်နဲ့ပတ်သက်ပြီးအာဏာရှင်စနစ်ကိုစန့်ကျင်နေကြတဲ့နိုင်ငံအနှံ့ကအင်အားစုတွေကတော့ကြက်လိမ့်မယ်လို့စစ်ကောင်စီကိုဖြုတ်ချဖို့ကြိုးစားနေတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ဝင်ကြီးဦးရီမွန်ကမှတ်ချက်ပေးပါတယ်။လူငယ်တွေကတော့ဟိုဒီစီစဉ်များတွေရေဖြစ်လာရင်ကြိုးစားကြမယ်လို့ကျွန်တော်ထင်ပါတယ်။အဲ့တော့လူငယ်တွေကိုစစ်မှုထားခိုင်းရင်သနတ်ပြောင်းပေကိုလှည့်မလဲဆိုတာကတော့ဟိုစောင့်ကြည့်ဖို့ကောင်းတဲ့ကိစ္စပေါ့ဗျာ။ရန်ကုန်မှာရှိနေတဲ့စစ်ကောင်စီပြစ်မှတ်တွေကိုပျောက်ကြားတိုက်ခိုက်မှုတွေလှုပ်ဆောင်နေတဲ့ဗမာနောက်ဆုံးတော်လှန်ရေးလက်နက်ကိုင်အဖွဲ့ VFIF အတာဝန်ခံကလည်းဗိုလ်ချုပ်မှုကြီးမင်းအောင်နိုင်အကြံစီကိုကြိုဆိုတယ်လို့ပြောဆိုခဲ့ပါတယ်။ပြည်သူတွေကိုစစ်မှုထမ်းရမယ်ဆိုပြီးပြောလာလို့စစ်ပညာသင်ခဲ့ရင်လည်းအဲ့ဒီပညာတွေနဲ့ပဲစစ်ကောင်စီကိုပြန်ပြီးတော်လှန်ကြမှာပဲလို့သူကမြန်မာနောက်ကိုစာနဲ့ပြန်လည်ဖြေဆိုခဲ့ပါတယ်။တမနာကိုဖမ်းပြီးအာဏာသိမ်းကလေးကပြတ်သွားပြီလို့အများကယူဆထားတဲ့2008အခြေခံဥပဒေကိုကိုးကားပြီးစစ်မှုမထမ်းမနေရစနစ်ကိုအာဏာသိမ်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကအကောင့်ထည့်ဖော်ရမယ်လို့ဆိုထားပါတယ်။စစ်တပ်က15နှစ်လောက်အချိန်ယူပြီးရေးထားတဲ့2008အခြေခံဥပဒေမှာအသက်18နှစ်ပြည့်ပြီးတဲ့သူတိုင်းနှစ်နှစ်ကနေ3နှစ်ထိစစ်မှုထမ်းရမယ်လို့ပါရှိပါတယ်။ဒါအပြင်နိုင်ငံတော်မှာအရေးပေါ်အခြေအနေဖြစ်နေရင်ပြည်သူစစ်မှုထမ်းကာလကို9နှစ်ထိတိုးမြင့်တက်မနိုင်တယ်လို့လည်းကြေညာထားပါတယ်။ဒီကိစ္စကိုအကောင့်ထဲပေါ်ဖို့အတွက်စစ်မှုထမ်းဖို့အသက်ပြည့်မိသူတွေရဲ့စီးရင်တဲ့ကိုရီးအချက်လက်တွေကိုရက်ကွက်ကြေးရအုပ်ချုပ်ရေးအဖွဲ့ကစီးရင်ပြုစုပြီးတက်ဆိုင်ရန်ကိုပို့ရမယ်လို့2008အခြေခံဥပဒေကဆိုထားပါတယ်။အနာဒိစစ်ကောင်စီရဲ့ရည်မှန်းချက်၃ခုတည်းကပထမနဲ့ဒုတိယဖြစ်တဲ့နိုင်ငံရေးစီးပွားရေးကိစ္စတွေကိုပယ်ပယ်နေနေထိန်းချုပ်လာနိုင်ရင်တတိယခြေလှမ်းအဖြစ်နိုင်ငံသားတိုင်းစစ်မှုမထမ်းမနေရစနစ်ဥပဒေကိုအသက်သွင်းမယ်လို့အနာဒိစစ်ကောင်စီကပြောပါတယ်။နင်းနေတန်ဒီ၃နှစ်တာဒီဒါသူ့ရဲ့တတ်မှတ်ထားတဲ့ဟာတိုင်းကျွန်တော်စစ်မှုထားမယ်။တနည်းလေးဖြစ်ဖြစ်မှာပေါ့ဗျာ။တနည်းခွဲလေးဖြစ်ဖြစ်မှာပေါ့။နော်အချိန်တွေပေါ်မူတည်ပြီးတိုင်းပြည်ရဲ့အချိန်တွေပေါ်မူတည်ပြီးတော့လုပ်ရမှာပေါ့။ဒါလုပ်ရမှာပေါ့မလုပ်လို့မရပါဘူး။အရင်စစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးတန်းရွှေက2010နှစ်ကုန်ပိုင်းမှာဒီကိစ္စကိုဥပဒေဖြစ်ထုတ်ပြန်ထားပြီးဖြစ်ပါတယ်။အသက်18နှစ်ကနေ45အရွယ်ရှိတဲ့အမျိုးသားတိုင်းအသက်18နှစ်ကနေ35ကျားရှိတဲ့အမျိုးသမီးတိုင်းဟာနှစ်နှစ်ကနေ3နှစ်မဖြစ်မနေစစ်မှုထမ်းရမယ်လို့2010ခုနှစ်ဒီဇင်ဘာလ18ရက်နေ့ထုတ်နိုင်ငံတော်ပြန်နှံ့မှာဖော်ပြထားပါတယ်။ရုပ်ပိုင်းနဲ့စိတ်ပိုင်းဆိုင်ရာချိုးယွင်းချက်ရှိတဲ့သူတွေကလွဲပြီးအသက်ပြည့်မီသူတိုင်းဟာစစ်မှုထမ်းမှတ်ပုံတွေကိုတာဝန်ရှိပြီးပြက်ကွက်ရင်ဒါမှမဟုတ်ရှောင်လဲဖို့ကြိုးစားရင်ထောင်နဲ့9နှစ်ထိချမှတ်နိုင်တယ်လို့အဲ့ဒီဥပဒေမှာပြဋ္ဌာန်းထားပါတယ်။စစ်မှုထမ်းဥပဒေအသက်မဝင်သေးတာဟာပြည်တွင်းလက်နက်ခိုင်ပဋိပက္ခတွေကြောင့်လို့စစ်အာဏာသိမ်းပြီးတဲ့နောက်ကိုယ်တိုင်ကန့်သက်ထားတဲ့တက်ချုပ်တပ်တန်းကိုတိုးခဲ့သူဖြစ်တဲ့ဗိုလ်ချုပ်ကြီးမင်းအောင်နိုင်ကပြောပါတယ်။ခုလိုနိုင်ငံနဲ့လက်နက်ကိုင်တော်လှန်မှုတွေနဲ့ရင်ဆိုင်နေရချိန်မှာဘာကြောင့်ဒီစစ်မှုမထမ်းမနေရဥပဒေကိုအမြန်ဆုံးကောက်တဲ့ဖော်လိုရာနဲ့ပတ်သက်ပြီးစစ်ကောင်းဆောင်ကထုတ်ဖော်ပြောဆိုတာတော့မရှိပါဘူး။လက်ရှိအချိန်နဲ့ရာစစ်မှုမထမ်းမနေရစနစ်ကိုအသက်သွင်းဖို့စစ်ကောင်းဆောင်ရဲ့အကြံစီဟာယုတ်တိမရှိဘူးလို့စစ်မှုထမ်းသက်18နှစ်ရှိပြီးအာဏာပိုင်ဆိုင်လှုပ်ရှားမှုစီရီယံမှာပါဝင်ခဲ့တဲ့ဗိုလ်ကြီးအေဂျင့်ကတုံ့တက်ပါတယ်။အော်သူတို့အတင်းကျပ်လုပ်တယ်ဆိုရင်လည်းဟိုပူပြီးဆိုးလာဖို့ပဲရှိပါတယ်။ဘာလို့ဆိုတော့ဟိုသူ့အော်သူ့ရဲ့အောက်ကနေပြီးတော့ဒါတာဝန်ထမ်းဆောင်ခြင်းတဲ့လူဆိုတာဒါရှိဖို့မလွယ်ပါဘူးဗျာ။ဟုတ်ဆိုသူတို့ပြောတဲ့စစ်တပ်ထောက်ခံမှာဆိုတော့ဂျမ်ဖို့ကတော့ဝင်မမလား။သူသားသမီးတွေထည့်မလားကွာ။နောက်နောက်ပြီးတော့သူပြပြသူဘလို့ဆူဟိုဆူယုံမှလည်းပေါ့နော်ဘလို့ဆူမှလည်းပေါ့သူနီးစနစ်ပြ။သူကသူတော့အခုတော့မှလည်းမျိုးဆုံးမှုမရဘဲနဲ့သူကစစ်သားဖြစ်ဖို့ဆိုတော့ဘလို့ဆူမှလည်းအကုန်လုံးကဘီရီးယားဖြစ်သွားမှာပဲလူငယ်အားလုံးကဒီတိုင်းဆိုပြီးခဲ့တဲ့တနှစ်တာကာလအတွင်းနိုင်ငံအနှံ့ကခုခံတော်လှန်မှုတွေကိုနှိမ်နှင်းရမှာစစ်တပ်ကသူတို့ကိုထောက်ခံတဲ့သူတွေကိုလက်နက်တပ်ဆင်သင်တန်းပေးထားတဲ့ပြူစောတိအဖွဲ့တွေရှိနေပြီဖြစ်ပါတယ်။စုစုပေါင်း100ကျော်ရှိတယ်လို့စစ်ကောင်စီကပြောဆိုထားတဲ့အဲ့ဒီအဖွဲ့ရဲ့လှုပ်ရှားမှုတွေကိုစကိုင်းတိုင်းထဲမှာအထင်ရှားတွေ့ရပါတယ်။ဒါပေမဲ့လည်းနေမြေကလူထုရဲ့ပျောက်ကြားခုခံစစ်နဲ့တိုက်ခိုက်မှုတွေကိုခင့်မိလက်နက်ကင်ထားတဲ့စစ်တပ်ဟာအလူးလဲခံနေရပြီးစကိုင်းတိုင်းမြောက်ပိုင်းနဲ့ကယားပြည်နယ်မှာတည်ငြိမ်မှုရဖို့ထိန်းသိမ်းနေရဆဲဖြစ်တယ်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကပြီးခဲ့တဲ့ရက်ပိုင်းအတွင်းက BBC နဲ့အင်တာဗျူးတစ်ခုမှာဝန်ခံထားပါတယ်။ဒီလိုအချိန်လေးမှာစစ်ကောင်စီကစစ်မှုထမ်းဖို့ပြောလာတဲ့ကိစ္စဟာသူတို့ကိုထောက်ခံတဲ့သူတွေကိုပေါ်ပေါ်ထင်ထင်လက်နက်တပ်ဆင်ပေးဖို့နဲ့ကျူးစုကာကွယ်တပ်ဖွဲ့ PDF ထဲဝင်တဲ့သူတွေကိုခေါ်ထုတ်ဖို့အတွက်ဖြစ်နိုင်တယ်လို့ CDM ဗိုလ်ကြီးထက်အောင်မျိုးကမှတ်ချက်ပေးပါတယ်။
သူတို့ကိုထောက်ခံနေတဲ့ကောင်တွေပေါ့နော်အဲဒီစစ်တပ်တွေကိုဆွဲသွင်းနေတယ်ဆွဲသွင်းနေပေမဲ့ဒီ uniform ကောက်ဝတ်ပေးလိုက်ဘရားလို့စစ်မှုထမ်းနေရာဥပဒေဆိုရပြဋ္ဌာန်းပြီးတော့ဂျားလေးရတဲ့မျိုး comment သဘောလားအဲဒါမှမဟုတ်ဒီ PDS တွေတော်တယ်မှရောက်နေ PDS တွေပဲသူကနာမည် A9AZ ပေါ့နော် MA တိုက်ကောက်ပြီးတော့ဒီလောက်လာလို့ပါတယ်ပေါင်းပြီးတော့နာမည် like ကောက်ပြီးတော့သူကအဲ့လိုမျိုးပေါ်ထုတ်ခြင်းလို့ပြန်တမင်လုပ်တာလားဘာနာတာတော့ကျွန်တော်တို့ကအမျိုးပြန်ပြန်စဉ်းစားအောင်ကရင်မျိုးသားစီယုံကရင်ယုံထင်းချုပ်ရနယ်မြေတွေဖြစ်တဲ့ကရင်ပြည်နယ်နဲ့ပဲခူးတိုင်းနဲ့ကဒေသအချို့မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်တနည်းအတွင်းတိုက်ပွဲပေါင်း3000ကျော်ဖြစ်ပွားခဲ့ပြီးစစ်သားဥယေ2200နီးပါးသေဆုံးက2000ကျော်ထိခိုက်ဒဏ်ရာရခဲ့တယ်လို့ဇန်နဝါရီလ9ရက်နေ့မှာကရင်ကထုတ်ပြန်ထားပါတယ်ဒါအပြင်စစ်ကောင်စီကိုခုခံတော်လှန်ရမှာတက်ကြွစွာပါဝင်နေတဲ့စကိုင်းတိုင်းနဲ့မကွေးတိုင်းအတွင်းမှာစစ်တပ်ဘက်ကနေထိခိုက်တိုက်စုံမှုတွေများနေတယ်လို့အယုံကြီးရဲ့နှစ်စဉ်သတင်းထုတ်ပြန်ချက်မှာတွေ့ရပါတယ်။အာဏာသိမ်းစစ်ကောင်စီရဲ့လက်အောက်မှာတာဝန်ပဋ္ဌာန်းဆောင်လိုတဲ့အတွက်တပ်ကိုစွန့်ခွာလာသူစီရီယံရေတွက်ဟာတိုးလာနေပြီးစီရီယံစစ်သား2000ကျော်အနည်းဆုံးရှိတယ်လို့အဲ့ဒီကိစ္စတွေကိုကူညီပေးနေတဲ့ပြည်သူ့ရင်ခွင်အဖွဲ့ရဲ့စီးရင်တွေအရသိရပါတယ်ခင်ဗျာ။